Hello အားလုံးပဲမင်္ဂလာပါခင်ဗျာ Touch and Western Channel ကနေပြီးတော့ကြိုဆိုပါရစေ။ပြီးတော့ဒီ channel ကတော့ကွန်ပျူတာနည်းပညာကိုအခုမှစတင်လေ့လာမဲ့ညီငယ်ညီမငယ်အကိုအမတွေအတွက်ကွန်ပျူတာ Basic Tutorial တွေကိုပတ်စဉ်တင်ဆက်ပေးနေတဲ့ channel ဖြစ်ပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်တို့ဒီနေ့ကွန်ပျူတာ Basic Tutorial 5မှာတော့ About Desktop Content Menu အကြောင်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။အဲ့တော့ About Desktop Content Menu ဆိုတာကဘာလဲဆိုတော့ Desktop ရဲ့လွတ်တဲ့နေရာမှာ right click ထောက်လိုက်မယ်ဒါတွေကိုပြောတာဖြစ်ပါတယ်အဲဒီ menu တွေကိုကျွန်တော်ဒီနေ့ရှင်းပြသွားမှာဖြစ်ပါတယ်အဲ့တော့ဒီ menu တွေမှာကျွန်တော်တို့အရင်ဆုံး view ကိုကျွန်တော်တစ်ချက်ကြည့်မယ် view ကိုကြည့်မယ်ဆိုရင် view ရဲ့ last icon ကတော့သူ့ကိုတစ်ချက်နှိပ်မယ်ဆိုရင် icon တွေကကြီးသွားမှာဖြစ်ပါတယ် icon ကြီးသုံးခြင်းဒီ last icon နေပြီးတော့သုံးလို့ရပါတယ်နောက်တစ်ချက် media icon ဆိုရင်တော့ကျွန်တော်တို့သုံးနေကြအသုံးများတဲ့ပုံစံအလဲလက် site ကလေးပြန်ဖြစ်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့small icon ဆိုရင်တော့ icon လေးတွေကသိသွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ auto array icon ကတော့ကျွန်တော်တို့ icon တွေကိုစီးပေးတာဖြစ်ပါတယ်အဲ့တော့ auto array icon မှာ default အနေနဲ့အမှန်ချက်လေးဖြစ်နေတယ်အဲ့ဒီအမှန်ချက်လေးကိုကျွန်တော်တစ်ချက်ဖြုတ်လိုက်မယ်အဲ့ဖြုတ်လိုက်မယ်ဆိုရင် icon တွေကိုကျွန်တော်တို့ဒီလိုဆွဲထုတ်လို့ရတယ်ကိုကြိုက်တဲ့နေရာကို desktop ရဲ့ကိုကြိုက်တဲ့နေရာကိုသွားထားလို့ရပါတယ် default အတိုင်းအကုန်ပြန်စီခြင်းနဲ့ဆိုရင်ကျွန်တော်တို့ auto array icon ကိုတစ်ချက်နှိပ်ပြီးတော့အမှန်ချက်ထည့်လိုက်ရင်ဒီပုံစံအတိုင်းပြန်စီသွားမှာဖြစ်ပါတယ်အဲ့ဒီအခါကျရင်တော့ icon တွေကိုဆွဲထုတ်လို့မရတော့ဘူးကိုထားခြင်းတဲ့နေရာကိုထားလို့မရတော့ဘူးသူစီထားတဲ့အတိုင်းပဲထားရမှာဖြစ်ပါတယ်နောက်ချက်ကတော့ကျွန်တော်တို့ align icon to grid ဖြစ်ပါတယ် align icon to grid ကတော့ desktop ရဲ့ level down ကနေပြီးတော့ icon တွေကို down line အလျား line ညီညီညာလေးနဲ့စီပေးတာဖြစ်ပါတယ်နောက်ချက်ကတော့ show desktop icon ကတော့ icon တွေကို desktop ပေါ်မှာပြပေးတာဖြစ်ပါတယ်အဲ့တော့အမှန်ကြီးလေးဖြစ်နေရင်icon တွေကို desktop ပေါ်မှာပြပေးမယ်အမှန်ကြီးလေးကိုဖြုတ်လိုက်မယ်ဆိုရင် icon တွေကို desktop ပေါ်မှာမပြပြီးတော့ပါဘူးအဲ့တော့ကျွန်တော်တို့ဒီမှာအမှန်ကြီးဖြစ်နေတယ်အဲ့အမှန်ကြီးကိုလက်တစ်ချက်နှိပ်ပြီးတော့ဖြုတ်လိုက်မယ်ဒါဆိုရင် desktop ပေါ်မှာ icon တွေမရှိတော့ပါဘူးဒီနေရာမှာသုံးတာဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ sort ပိုင်းဆိုတာကတော့ icon တွေကိုစီပေးတာဖြစ်ပါတယ်အဲ့တော့ icon တွေကိုနေလိုက်လဲစီလို့ရတယ် site လိုက်လဲစီလို့ရတယ်item type အနေနဲ့လည်းစီလို့ရတယ်ပြုပြင်ခဲ့တဲ့ date အလိုက်လည်းစီလို့ရပါတယ်အဲ့တော့ name site item type ကတော့တိတ်ထွေတူတူပြောကြမရှိဘူးရိုးရှင်းပါတယ်အဲ့တော့ date modify ကတော့ဘာလဲဆိုတော့ date modify ကိုကျွန်တော်တစ်ချက်ထားကြည့်မယ်ဒါဆိုရင် date pc ကဒီဘက်ဒီကိုရောက်လာမယ် date new zone တို့ကဒီပေါ်တက်သွားမယ်အဲ့တော့ဘယ်ဘက် down ကနေစစီရဖြစ်တဲ့အတွက်နောက်ဆုံးသုံးခဲ့တဲ့ test ဆိုတဲ့ test file လေးကဘယ်ဘက် down အပေါ်ဆုံးပထမနေရာကိုရောက်နေတာဖြစ်တယ်သူပြီးသွားရင်ကျွန်တော်သုံးခဲ့တာက zone ဖြစ်တယ်အဲ့တော့ zone ကဒုတိယနေရာမှာရှိတယ်အဲ့ဒီအတိုင်းစီသွားတာကိုပြောတာဖြစ်ပါတယ်နောက်တစ်ချက်ကတော့ refresh ဖြစ်ပါတယ် refresh ကတော့ကွန်ပျူတာကိုပုံမူသက်လွတ်မြန်ဆန်အောင်လှုပ်ဆောင်ပေးတဲ့အကူ feature ဖြစ်ပါတယ်ကွန်ပျူတာက software တွေမနိုင်မနှင်းကို run နေရတာမျိုးဒါမှမဟုတ်ရင်အရန်လေးခံနေတဲ့အချိန်တွေမှာဆိုရင်ဒီ refresh ကိုနှိပ်ပြီးတော့ကွန်ပျူတာကိုသက်လွတ်မြန်ဆန်လာအောင်အသုံးပြုလို့ရပါတယ်နောက်တစ်ချက်ကတော့ undo ဖြစ်ပါတယ်undo မှာကျွန်တော်တို့ undo delete လို့ပေါ်နေတာဖြစ်ပါတယ်အဲ့တော့နောက်ဆုံးကျွန်တော်ဖြတ်ခဲ့တဲ့ file ရှိတဲ့အတွက်သူက undo delete လို့ပေါ်နေတာဖြစ်တယ်အဲ့တော့အဲ့ဒါကဘယ်လိုသုံးရလဲဆိုတော့ကျွန်တော်ချက်စမ်းပြမယ်ဒီမှာ text file လေးရှိတယ်ဒီ text file လေးကို tip tip လို့နာမည်ပေးထားတယ်အဲ့ကောင်လေးကိုကျွန်တော်နာမည်ပြောင်းလိုက်မယ်နာမည်ပြောင်းမယ်ဆိုရင်ကျွန်တော် right click ထောက်ပြီးတော့ rename button လေးကိုနှိပ်မယ် abc လို့နာမည်ပြောင်းလိုက်မယ် abc လို့ပြောင်းပြီးသွားပြီဆိုရင်ဒီ text file လေးက abc name နဲ့ရှိနေမယ်အဲ့ဒီအချိန်မှာကျွန်တော် right click ကိုထောက်ပြီးတော့ tip ဆိုတဲ့ name ကိုပဲပြန်လိုချင်တယ် abc name ကိုမလိုချင်ဘူးအဲ့ဒါဆိုရင်ကျွန်တော်ကဒီမှာ undo rename ဆိုတာလေးကိုနှိပ်လိုက်ရင် tip ဆိုတဲ့ file ပြန်ရောက်သွားမှာဖြစ်ပါတယ်ဒီနေရာမှာသုံးတာဖြစ်ပါတယ်ဒီမှာဆိုရင်ဖြတ်ခဲ့တဲ့အခါဆိုရင် undo delete ဆိုပေါ်မယ် rename ပြီးခဲ့တာဆိုရင် redo rename ဆိုပြီးတော့ပေါ်နေမှာဖြစ်ပါတယ်နောက်တစ်ခုကတော့ new ဖြစ်ပါတယ် new ကတော့ကျွန်တော်တို့အသစ်လိုချင်တဲ့အခါမှာအသုံးပြုပါတယ်အဲ့တော့အသစ်ကဘယ်အသစ်တွေလဲဆိုတော့ကျွန်တော်တို့ဒီ list ထဲမှာရှိတဲ့အသစ်တွေကိုယူလို့ရပါတယ်ဒီထဲကဒီမှာဆိုရင် new folder ယူလို့ရမယ် new shortcut ယူလို့ရမယ် Microsoft Access Database ယူလို့ရမယ် bitmap image ယူလို့ရမယ် Microsoft Word ရမယ်ပြီးရင် Microsoft Access Database ရမယ် page maker ရမယ် PowerPoint ရမယ် publisher ရမယ် raw archive file ရမယ်text file ရမယ် excel ရမယ် zip ရမယ် zip file ရမယ်ဒီ list ထဲမှာရှိတဲ့ new တွေကိုယူလို့ရပါတယ်အဲ့တော့ကျွန်တော်က
ဥပမာအနေနဲ့ new folder ကိုယူလိုက်မယ်ဒါဆိုရင်ဒီမှာ new folder ဆိုတဲ့ folder လေးရောက်လာမယ်အဲ့ဒီ folder လေးမှာကျွန်တော်တို့ကကိုပေးခြင်းတဲ့ name ကိုပေးပြီးတော့ enter ခေါက်လိုက်ရင် folder လေးရောက်လာပြီဖြစ်ပါတယ်အဲ့ဒီလိုပဲကျွန်တော်တို့ new ကိုသွားမယ်ပြီးရင်ကျွန်တော်က web file လိုချင်တယ်ဆိုရင် Microsoft Word document ကိုနှိပ်မယ်ဒါဆိုရင်ဒီမှာ web file ရောက်လာမှာဖြစ်တယ်အဲ့လိုယူတာကိုပြောတာဖြစ်ပါတယ်နောက်တစ်ချက်ကတော့ display setting ကိုကျွန်တော်တို့တစ်ချက်နှိပ်မယ်ဒါဆိုရင် setting တွေက system feature အောက်ကိုရောက်မယ် system feature ထဲမှာ display ဆိုတဲ့ set feature အောက်ကိုရောက်မှာဖြစ်ပါတယ် display setting မှာဆိုရင်ကျွန်တော်တို့ဘာတွေလုပ်လို့ရလဲဆိုတော့ brightness တွေကွန်ပျူတာရဲ့အလင်းမောင်ကိုချိန်လို့ရမယ် night light feature တွေသုံးလို့ရမယ် display resolution တွေကိုဒီကနေပြီးတော့သွားချိန်လို့ရမယ်တခြားအသုံးပြုလို့ရတဲ့ feature တွေလည်းရှိပါသေးတယ်ကျွန်တော်ကတော့အချင်းချုပ်အနေနဲ့ဒီလောက်ပဲပြောပြတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ personalize ဖြစ်ပါတယ် personalize ကိုကျွန်တော်တို့တစ်ချက်နှိပ်မယ်ဒါဆိုရင် setting တွေက personalization ဆိုတဲ့ feature ကိုရောက်မှာဖြစ်ပါတယ် personalization မှာကျွန်တော်တို့ background တွေပြင်လို့ရမယ် color တွေထည့်လို့ရမယ် theme တွေ lock screen တွေဒါတွေပြင်လို့ရမယ် start menu တွေလည်းသွားပြင်လို့ရမှာဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ open in terminal ဖြစ်ပါတယ် open in terminal ကိုကျွန်တော်တစ်ချက်နှိပ်မယ်ဆိုရင် windows ရဲ့ command prompt ပွင့်လာမှာဖြစ်တယ်နောက်တစ်ချက်ကတော့ကျွန်တော်တို့ show more option ကတော့ Windows 11မှာပါလာတဲ့ feature အသစ်ဖြစ်ပါတယ် show more option ကိုကျွန်တော်တို့တစ်ချက်နှိပ်ကြည့်မယ်ဆိုရင် AMD Radeon software AMD link for Windows ဆိုတာကကျွန်တော်ဆက်ရဲ့အထောက်အကူပြု feature တွေဖြစ်ပါတယ်နောက်ကဒီ view တို့ sort by တို့ open terminal တို့ refresh တို့ဒီအောက်ကပါတဲ့ feature တွေကတော့အရှိက menu မှာပါပြီးသားတွေဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ desktop content menu ကြောင်းကိုရှင်းပြခဲ့တာဖြစ်ပါတယ်နောက်တစ်ခုက desktop တင်မဲ့လားဆိုတော့မဟုတ်ပါဘူးဥပမာကျွန်တော်ကဒီ test ဆိုတဲ့ folder ကိုသူနဲ့ဆိုင်တဲ့နောက်ထပ်လုံဆောင်နိုင်တဲ့ feature ကိုကျွန်တော်သိချင်တယ်ဆိုရင်ဒီ test file ကို select မှတ်မယ်ပြီးရင် right click ထောက်မယ် right click ထောက်လိုက်ရင်သူ့ရဲ့လုံဆောင်နိုင်တဲ့ feature တွေဒီမှာကြာလာမှာဖြစ်ပါတယ်နောက်က show more option မှာတစ်ချက်သွားကြည့်မယ်ဆိုရင်လည်းသူလုံဆောင်နိုင်တဲ့ feature တွေကိုပြပေးတာဖြစ်ပါတယ်ဒါကတော့ကျွန်တော်ဥပမာအနေနဲ့ desktop တွေမဟုတ်ဘူးဂျာ file တွေပို့လာတွေမှာလည်း right click ထောက်ပြီးတော့တတ်မှန်လုံဆောင်နိုင်တဲ့ feature တွေကိုအသုံးပြုလို့ရအကြောင်းကိုကျွန်တော်ကရှင်းပြတာဖြစ်ပါတယ်ကျွန်တော်ဒီနေ့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်တို့ကွန်ပျူတာနည်းပညာကိုအခုမှစတင်လေ့လာနေတဲ့ညီငယ်ညီမငယ်အခုအမတွေအတွက်ဒီဗီဒီယိုလေးကအကျိုးတုံတရာရှိတယ်ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like လုပ်ပြီးတော့ channel လေးတွေကိုဝင်ရောက်က subscribe လေးကိုလည်းနှိပ်ပေးခဲ့လို့ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ